ဂျပန်နိုင်ငံတွင်တွင်တဲ့ကမ်မိတ်အလှကုန်ပစ္စည်းတွေတုံးနှစ်ပြည့်တဲ့အခမ်းအနားကိုစီရိုနာဟိုတယ်မှာဇန်နဝါရီ16ရက်နေ့ညနေမှာကျင်းပခဲ့ပြီးနာမည်ကျော်အဆိုတော်တွေနဲ့လည်းဖျော်ဖြေခဲ့ပါတယ်။ကမ်မိတ်အလှကုန်မြန်မာပြည်အတွက်ဘာကြောင့်တင်တော်တာလဲ။မိန်ကလေးတွေရဲ့အလှပနဲ့ပတ်သက်တဲ့ကာလကော့စမက်တစ်ဖြစ်တဲ့ကမ်မိတ်ဟာအသားရည်နဲ့ကန့်ညီမှုရှိအောင်ထုတ်လုပ်
Lesura, Shapwe Pizzi Duamelu Subari. He can make an inner of the customary drug on the net, you can customary by Lutinile, Pali, Sinile, Sanali, or Kulu, only people in season be on the Mimata, other promotion Lele, or Linden Lodger Lupi Havare. Can make a cutter or generally get Panangiani from a hidden level of Triani from a detached Tabono, a shot I must share Luzi, a tie in a skin tone move, which has sent the Lila to save the mark. ဒီကဘောနော်တုတ်ထားတဲ့အတွက်ကြောင့်မလို့ကျွန်တော်တို့ရဲ့ဒီလာကုန်ပစ္စည်းရာဒီမြန်မာနိုင်ငံသားမှာခပဲနဲ့အာရှမှာရှိတဲ့အားကြီးဒီလိုင်းနဲ့ကိုင်းနေပါတယ်ဂျပန်နိုင်ငံမှာရှိတဲ့အပ်ပြုလက်ထက်ပြောမှာကျွန်တော်တို့ရဲ့စေဝါကွန်ပျူတာအမှတ်တင်တဲ့အားလုံးဒေတာဝင်ဆိုမှာကျွန်တော်တို့ကဒီစီးပွားထောက်တဲ့ပို့ရောင်းချပါတယ်တကယ်တမ်းမျောလင့်မဲနဲ့ဇုံပြပြပနာပေါ်လာတာမျိုးဖြစ်လာ
ကျွန်တော်တို့ရဲ့အသားရည်နဲ့ကန့်ညီဖို့ဆန်းစစ်လေ့လာထားတာကြောင့်မြန်မာပြည်သားမကအာရှတိုက်တစ်ခုလုံးမှာစိတ်နှစ်သက်ကြမှာပါလို့ဆိုပါတယ်။ကန်မိတ်အလှကုန်ပစ္စည်းတွေဟာသုံးဆွဲတာကြာလာတဲ့အမျှအသားရည်နဲ့ကန့်ညီလို့လိမ်ပြီးသွားရင်လည်းတဘာဝအတိုင်းလို့ဖြစ်နေသလိုကာလာကိုအခြေခံထုတ်လုပ်ထားတာမဟုတ်ပဲအသားရည်ကိုအခြေခံထုတ်လုပ်ထားတာကြောင့်သုံးဆွဲသူတွေအတွက်ကောင်းမွန်နေတာပါလ
make it is when you got out of chicken meal to them. Skin meal, chicken meal to them. I don't know, don't make a matter. Then I need a bullion. But I eat in the fire. I don't know. Gamay, don't need that when Loshamurigo, a canama fashion, a labarin, a piada gedlu, come to see a ram or a regular mace a big avarim.